ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ပရိသတ်တွေအားလုံးစိတ်ဝင်စားနေကြတဲ့တရုတ်ဆောင်စမိုင်းနိုမီတာစုဟာဘာလို့တွေလုပ်ပြီးဒီလောက်ထိချမ်းသာသွားတာလဲဆိုတဲ့အားလုံးသိချင်နေကြတဲ့အကြောင်းအရာလေးကိုတရုတ်ဆောင်စမိုင်းနိုမီတာစုရဲ့အတွင်းရေးအားလုံးကိုသိရှိသူတယောက်ကဖွင့်ချပြောဆိုထားတာလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်တရုတ်ဆောင်စမိုင်းဟာလက်နက်ပွဲစားအလုပ်ကိုလုပ်ပြီးခုလိုချမ်းသာလာတာဖြစ်တယ်လို့တချို့သောသူတွေကသုံးသပ်ပြောဆိုနေကြပေမဲ့လည်းစမိုင်းကတော့ဒီကိစ္စနဲ့ပတ်သက်ပြီးတစုံတရာဖြည့်ရှင်းလာခြင်းမရှိတာတွေ့ရပါတယ်။ဒီနေ့ဒီမှာဆိုရင်တော့စမိုင်းတို့မိသားစုရဲ့အတွင်းရေးအလုံးကိုသိရှိနေသူတယောက်ကအခုလိုပြောပြလာခဲ့တာပဲဖြစ်ပါတယ်။တကယ်တော့စမိုင်းတို့ချမ်းသာသွားတယ်ဆိုတာထိပေါက်လို့တော့မဟုတ်ဘူး။လက်နက်ပွဲစားလည်းမဟုတ်ဘူး။ကနအူးစပြီးချမ်းသာကစားကမဟုတ်တာအခုတော့ခြေလန်းကျဲသွားပြီဟိုးအရင်ဦးသိန်းစိန်အစိုးရမတက်ခင်ကျွန်တော်စင်ကာပူနိုင်ငံမှာနေတော့ငါမြန်မာပြည်ကိုခေါ်တဲ့ Intel Calling ကတ်တွေရှိတယ်မလားဒါကစင်ကာပူတနိုင်ငံတည်းကိုဥပမာပေးတာနော်အဲ့ဒါက VOIP နည်းပညာနဲ့မြန်မာပြည်ကဖုန်းတွေကိုချိတ်ဆက်လုပ်ပြီး Intel Calling ကတ်အဖြစ်နဲ့ရောင်းစားတာတကယ်ကအဲ့ဒါကပြည်သူပိုင်းနိုင်ငံတော်ကစက်မှတ်ပေးရတဲ့ပြည်သူပိုင်းလုပ်ငန်းပေါ်ဒါကို Smile ရဲ့ယောက်ျားကမိုးရီကိုရဲ့အရှင်ဘဲအဟောင်းနဲ့ပေါင်းပြီးလှုပ်ရှားကြတာဤပညာနဲ့ပြည်သူပိုင်းစနစ်ကိုခိုးသုံးပြီးဖုန်းခေါ်ကတ်ကိုရောင်းစားတာပေါ့2005ခရဲကလှုပ်လာတာကိုရီကစင်ကာပူဒေါ်လာ15ကျပ်လောက်နဲ့ဝယ်ခဲ့ရပြီးကြားလားကြားလားလို့ပြောရင်းနဲ့ကုန်သွားတဲ့ဖုန်းကတ်တွေကိုသူတို့ကသူတို့အပိုင်အဖြစ်လှုပ်ရှားခဲ့တာမျိုးပေါ့မိုးဟီကိုရဲ့ရီစာဟောင်းတော့အဲ့ဒီခေတ်ကဒေါ်လာကိုဒေါ်လာတသိန်းလောက်ဝင်ငွေရှိခဲ့တယ်။စမိုင်းရဲ့ယောက်ျားကဥပိုင်ကဘိုးကျုံလိုင်ဝင်သားနဲ့ဘော်ဒါအရင်တွေဦးသိန်းစိန်ဆိုရတက်ပြီးတော့ White Dog တွေပါတွေဆက်လုပ်လိုက်သေးတယ်။ဒါပေမဲ့လူတိုင်းနှီးပိုင်းအင်တာနက်သုံးနိုင်လာပြီး Calling ကတ်တွေခေတ်ကုန်သွားတာကြောင့်နောက်ပိုင်းဘိုးကျုံတွေကိုဝင်လုံးနေ NLD ဆိုရတက်လာတော့ NLD ကိုဝင်လုံးနေအခုကြတော့သူတို့နဲ့မြန်မာနိုင်ငံအရှိကဘာမှမဆိုင်သလိုပဲဟန်ဆောင်နေတာဘသူသားမလဲအထိတ်ထဝင်းရင်ကြည့်နေတဲ့အထားတားတဲ့ဘက်ကိုဝင်လုံးမှာမို့လို့ပြည်သူပိုင်းကိုခိုးသုံးခဲ့ခြင်းဟာတရားဥပဒေစိုးမိုးတဲ့နိုင်ငံမှာဆိုရင်သေတမ်းနေသူတို့ရဲ့ချမ်းသာခြင်းမှာခုနှစ်ရသားသမီးတွေစီကမတရားယူလိုက်တဲ့ပတ်စံတွေနဲ့ချမ်းသာလာတာဖုန်းကတ်တစ်ကတ်ကိုစင်ကာပူဒေါ်လာ15ကျပ်လောက်နဲ့ဝယ်ပြီးကြားလားကြားလားပဲပြောရသေးတယ်ကတ်ကလက်ကျန်မရှိတော့တဲ့အချိန်ပေါင်းများစွာကြုံခဲ့ဘူးတယ်အဲ့ဒါကြောင့်သူတို့မိသားစုကချမ်းသာပြီးချက်တည်းမရှိတဲ့ပုံပေါက်နေတာထိပေါက်တာကိုမပြောဘဲကျွဲဝနေတဲ့အခြေအနေကမှချက်တည်းရှိအောင်မယ်တကယ်တော့ VOIP နီးပညာဆိုတာနားလည်လွယ်အောင်ပြောရရင်အင်တာနက်မရှိတဲ့ဖုန်းကိုအင်တာနက်ရှိတဲ့ဖုန်းကနေဖုန်းခေါ်တဲ့အခါကြားထဲကအင်တာနက်ရှိတဲ့နောက်ဖုန်းတစ်လုံးကနေအတန်ကိုဖမ်းပေးပြီးအပြန်လန်ဖုန်းပြောလို့ရအောင်လုပ်ပေးတဲ့ဤပညာပုံအဲ့ဒီဤပညာကိုစမိုင်းတို့ကသူတို့အပိုင်အဖြစ်လုပ်ထားပြီး calling ကတ်တွေအဖြစ်ရောင်းစားတာမျိုးပုံတကယ်ဆိုအင်တာနက်ရှိတဲ့သူကအင်တာနက်ကနေဖုန်းခေါ်တာ free of charges ဖြစ်ရမှာလေကိုရီစင်ကာပူမှာနေတော့ငါမြန်မာပြည်ကိုဖုန်းခေါ်ဖို့အတွက်ကိုရီဖုန်းမှာအင်တာနက်ရှိပေမဲ့တစ်ဖက်ကမရှိတာကြောင့်မိနစ်20စာအတွက်စင်ကာပူဒေါ်လာ10ဒေါ်လာပေးရတယ်။စမိုင်းတို့က sales revenue ကြီးတစ်ခုလုံးကိုသူတို့အပိုင်လုပ်ခဲ့ကြတာလေ။ဘယ်မချမ်းသာပဲနေတော့မလဲ။ဒါပေမဲ့ဒါကစချမ်းသာလာခဲ့တဲ့အကြောင်းရင်းနောက်ပိုင်းတွေမှာတော့တားတဲ့ဘက်ကိုလိုက်လုံးနေတာ။အခုသူတို့ဝယ်ထားတဲ့ဒေါ်လာ16တန်းနဲ့အင်ဂျီကလည်းစစ်ကောင်စီတဲကအကောင့်ကြီးတစ်ကောင်ကောင်ကိုပြန်ရောင်းဖို့လုပ်နေတာတွေဖြစ်နိုင်တယ်။လက်နက်ပွဲစားဘိန်းပွဲစားတွေလည်းမလုပ်နိုင်ဘူးလို့မပြောနိုင်ဘူး။ညောင်နှစ်ပင်မှာအဋိဌာန်ဝင်ပြီးမြန်မာနိုင်ငံအင်တာနက်ပိတ်ပါစေလို့ဆူတောင်းမနေဘူးလို့လည်းမပြောနိုင်ဘူး။အရင်လို calling ကတ်တွေပြန်ရောင်းဖို့အတွက်လေးဆိုပြီးထူထူကပြောပြလာခဲ့တာပဲဖြစ်ပါတယ်။ဒီဖြစ်စဉ်အစားအဆုံးကိုတော့စမိုင်းတို့မိသားစုနဲ့ရင်းနှီးသူတယောက်ကသူရဲ့လူမှုကွန်ရက်စာမျက်နှာကနေခြားပြလာခဲ့တာပဲဖြစ်ပါတယ်။